အဲ့လေးလိုရပါပြီဆိုရင်တို့ဘာဆက်လုပ်မလဲဆိုရင်သူ့ရဲ့ဒီ alignment လေးပေါ့နော် select တစ်ချက်နှိပ်လိုက် right click edit alignment label ဆိုတာရှိပါတယ်အဲ့တော့နောက်လင်ကစားမှာတော့ကိုယ့်အောင်ဒီလိုလုပ်သွားလို့ရတယ်နော်စက်မပြောပြတော့ဘူးအဲ့တော့ major station ကိုဒီမှာတိုက်တယ်မှာရှိတယ် major station မှာတော့ major station မှာဆိုရင် major station ကိုရွေးလိုက်တယ် add major station မှာ perpendicular ပေါ့နော်တချို့က parallel ဖြစ်နေတယ်ပေါ့နော် parallel ဖြစ် perpendicular ပြောင်းလိုက်ပေါ့နော်ပြီးရင်နော် geometry point တစ်ခေါက်ချင်းလုပ်ပြမယ်အဲ့တော့ major station ကိုဘယ်လောက်သွားမလဲ20 increment တို့တွေက50သွားခြင်း50 apply okay 0 50 100 150 200ဟုတ်ပြီနော်alignment selection ဝင်နေ right click ထပ်နေ edit alignment လေးပဲအဲ့ဒီက perpendicular မထည့်တော့ဘူးအဲ့တော့50ချောင်းမှာတဝက်ထည့်ရင် minor station တွေထည့်လို့ရတယ်နော် minor station ကို tick နဲ့သွားမယ် add 50ဆိုတဝက်25အောက်တော့ပေါ်ပြီးသားနောက်တစ်ခုကကျတော့ geometry point နော် geometry point ကထည့်မယ် add အဲ့ဒီမှာသွား cap နဲ့မှာပါတဲ့ဟာထည့်ပြီးပြောပါတော့ okay နှိပ်မယ် apply နောက်တစ်ခုက design speed ထည့်မယ်ဆိုတော့ design speed ဆိုထည့်ပြီးရအောင်နော် design မှာစီဘလောက်နဲ့ပေါင်းလို့ထည့်ထားတယ်ဆိုရင် design speed လုပ်ပြီးလို့ရတယ် add ပြီး apply okay အဲ့တော့ design speed ကတော့ဒီမှာ software 100 km နဲ့မောင်းတာနော် km/h ပေါ့နော် kmh နဲ့မောင်းတာလေ100 km မှာ design speed ပေါ်လာပြီနော် PP ဆို beginning point ပေါ့နော် point အစဒါ geometry point နေပေါ်ပြီးတာပေါ့နော်PC cap point ကအစပေါ့နော်ဒါ cap mid point နော် cap ပဲ tangent ပေါ့နော်အဲ့တော့ဒါဆိုတော့ cap မှာရှိမယ် cap center line ရဲ့ point နော် coordinate ရော chain ဘယ်လောက်မှရှိမလဲဆိုရင် 0.13h မှာရှိမှာပေါ့နော်ဒီလိုလေဒါသူ့ရဲ့ cap မှာပုံမှာအရောင်လေးနဲ့ပြတာပေါ့နော် PTPC mid PTPC အဲ့လိုရှိရပေါ့နော် okay ဒီမှာဆက်သွားပါပေါ့နော်အဲ့တော့ဒီကောင်လေးကျွန်တော်တို့ကဘာလို့ရဆိုရင်သူ့ရဲ့ဟာတွေကိုကျွန်တော်တို့ကပေါ့နော်ဒီဘယ်လိုခေါ်မလဲ chain setting ဝင် chain လို့ရတယ်ပေါ့နော် okay ဒါဆိုရင်တို့တွေကဒါတွေကို setting ဝင် chain နေတယ်ဆိုရင်တော့လွယ်လွယ်လေးပါပဲသူ့ရဲ့ right click edit alignment လေးပဲသွားမယ်နော်အဲ့တော့ဒီဟာပေါ်လာဆိုတာအဲ့ခုနကရှုပ်ကနေဆိုတာ geometry point ကိုပြောတာနော် geometry point ကိုပြင်နေတယ်ဆို geometry point ကိုဒီနားနှစ်ချက်နဲ့ဒီနေရာလေးနှစ်ချက်နဲ့perpendicular with tick ဆိုတာရေးပြီးတော့မှခဲတန်းချလေးတစ်ချက်နဲ့ရပြီပေါ့နော်ဒီရပြီဆိုရင်ဒီမှာပေါ်လာတယ်ဆိုရင်ဒီမှာ geometry point station ဆိုတာရှိတယ် line tick ရှိရနော် geometry point station မှာ that side တွေကို2ဆိုရင်တို့ရ 1.5 လောက်ထားလိုက်မယ်တတိယဖြစ်သွားမယ်ပြီးရင် color ရစတယ်မှာကိုကြိုက်တဲ့ color ကိုပြောင်းလို့ရတယ် red ဆို red green ဆို green blue ဆို blue ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ဒီမှာကို blue ဆိုကျွန်တော် blue ပြောင်းလိုက်မှာ okay စာလေးရောက်ဒီလို blue ဖြစ်သွားမယ်နော်နောက်တစ်ခုက line ဒီ component မှာ line ဆိုတာရှိတယ်နော် line မှာ fixed length နေဒီမှာ30ကိုဟိုမှာ10လောက်ထားကြည့်လိုက်ဟောတို့တသိလေးဖြစ်သွားတာတွေ့လားအဲ့လိုပုံပဲနဲ့15ထားကြည့်တော့လောက်တို့လေးဖြစ်သွားမယ်20ထားကြည့်အဲ့လောက်ဖြစ်သွားမယ်ဒီလိုလေးပေါ့နော်အဲ့ line color change လဲ change လို့ရတယ်ဒီမှာနော် line color အစိမ်းဆိုအစိမ်း change လိုက်တယ် apply ပြီး line ပြီးပါရှိသေးလဲ tick ဆိုတာဒီအလဲအဝိုင်း tick လေးပြောတာဒီ tick block size ကိုပြင်ရင်1လောက်ထားတသိလေးဖြစ်သွားမယ် apply okay ဆိုရင်အဲ့ကြရပြောင်းသွားမယ်အဲ့တော့ major station 0 50 100ဒီကောင်တွေပြောင်းနေတယ်ဆိုတော့ major station ဟလားသူကဒီ style မှာရှိတယ်နော် style မှာရှိတဲ့ဒီဘေးကဒီ tag ပုံစံလေးဒါလေးတစ်ချက်နေပြီးတော့ color ကြီးပြင်လို့ရတယ်နော်သူရဲ့ size တွေပြင်လို့ရတယ် apply okay နော်အဲ့ဒါဆိုသူကဒီမှာသူကတ်နဲ့သူ site တေးသေးလေးဖြစ်သွားမှာပေါ့နော်အဲ့တော့ဒီမှာကတ်အရင်လေးထပ်ပြင်နေတယ်လို့ပြင်လိုက်ပေါ့နော်ရရနော်ဘာမှမပြုံနော် okay ဒါဆိုတော့ရပါပြီအဲ့တော့ဒီမှာဆိုရင်ဒါတော့ color change တော့သွားမယ်နော်အနည်းကတော့ဒီ site ဒီမှာဒီကောင်တွေကို perpendicular parallel ပြောင်းလို့ရတယ်အဲ့လည်းမှာထည့်လို့ရတယ်နော်ဒီ station ရဲ့ minor station ဒါထည့်လို့ရတယ်ဒါ
ဒါကို major station ခေါ်တယ်ဒါအလဲဟာကို minor station ခေါ်တယ်နောက်ပြီး design speed ကိုဘယ်လောက်နဲ့မောင်းလဲ100 km နဲ့မောင်းတဲ့ဟာကိုထည့်လို့ရတယ်နော် okay ရပါနော်ဒါဆိုတော့ဒါ alignment level နော် alignment level ကို editing လုပ်တဲ့ပြင်တဲ့ဟာလေးပေါ့နော်အဲ့တော့ကျွန်တော်ပြသွားတာဒီတစ်ခုပဲအယောင်ချင်းတာလေးသိရပြတာပေါ့နော်ကျန်တဲ့ဟာတွေကိုယ့်အကို testing လုပ်ကြည့်ပါနော်စမ်းသပ်ကြည့်လုပ်ကြည့်ပါအယောင်လေးချင်းတာလေးပေါ့နော်ဒါဆိုတော့ရပါပြီချင်းကို50မဟုတ်ဘူးချင်းကို20ကောက်ထားကြည့်လိုက်ဒီ cap တွေကိုချိုးတဲ့ခါကျရင်เนาะအရှိဗီဒီယိုမှာရှေ့သင်ခန်းစာဗီဒီယိုမှာ cap တွေချိုးတဲ့ခါကျရင်ဒီခါကျချိုးလို့မရဘူး invalid ဆိုပြီးပေါ်လိုက်မယ်ပေါ်တယ်ဆိုတာကိုယ့်ရဲ့ cap နဲ့ radius နဲ့အဆင်မပြေဘူးဖြစ်နေလို့เนาะဟိုမှာ cap ကဟိုမှာဟိုဘယ်လိုခေါ်မလဲ50နဲ့ဒီမှာလုံးလိုက်တယ်ပေါ့နော်တကယ်မှာဒီကိုရမဲ့ cap က50လောက်မရှိဘူးဆိုရင်တော့ပြပေးမှာမဟုတ်ဘူးတော့တိုင်းမှာငယ်ပြီး20လောက်ထိုးပေးလိုက်တာရပြီเนาะ okay ရပြီအဲ့တော့တော့တနေ့လောက်ပါပဲလေ့ကျင့်လိုက်ကြပါဦး